Hello အားလုံးမင်္ဂလာပါဒီနေ့ကတော့ကျော်စစ်ကအသားအင်းအေးမပါပဲထမင်းအယမ်းမြိန်နဲ့တက်တက်လွှင်ဟင်းလေးတွေချက်ပြီးစားမှာပဲဖြစ်ပါတယ်တဲ့အခုလိုအသားအင်းအေးမပါပဲနဲ့ပေါ့နော်အသေးရွက်ကလေးနဲ့စားရတာလဲထမင်းအယမ်းမြိန်နဲ့တက်တက်လွှင်ဟင်းကိုတော့ကျော်စစ်ကဒီနေ့မကြည်သီးမဲ့နဲ့အာလူဟင်းလေးချက်မှာဖြစ်တဲ့အတွက်ကြောင့်မလို့အာလူစိတ်ထားလေးတွေကိုအခုလိုစားလေးနဲ့နဲ့မယ်ပြီးရင်တော့မကြည်သီးမဲ့လေးကိုအခုလိုမျိုးလေးရေဖြောထားပါမယ်ပြီးရင်တော့စီပူပူမှာကျော်စစ်ကရှေ့ရနေပြီးတော့စားလေးနဲ့နဲ့ထားတဲ့အာလူလေးတွေကိုပေါ့နော်အပေါ်ရန်ရေကွန်လေးတွေတင်းသွားတဲ့အထီကိုကျော်စစ်ကကြောပေးလိုက်ပါမယ်ကဲအခုလိုမျိုးအရေခွန်လေးတွေတင်သွားတဲ့အနေထားလေးရပြီဆိုလို့ရှိရင်တော့စပြီးတော့ချက်ဖို့အတွက်ကိုကျော်စစ်တို့စီပူရဲကိုကြက်သွန်နီပပလီထားလေးတွေကိုထည့်ပြီးတော့စနွတ်မုံအနေငယ်နဲ့အတူစီတက်ပေးပါမယ်ကြက်သွန်နီနန်းလေးတွေမွေးလာပြီဆိုလို့ရှိရင်တော့အယောင်တင်မုံလေးထည့်ပေးပါမယ်ပြီးရင်တော့ကျော်စစ်တို့ရှေ့မှာရေဖြောထားခဲ့တဲ့ဒါမကြီးသီးမဲ့ရေပေါ့နော်မကြီးသီးမဲ့ရေလေးကိုထည့်ပေးပါမယ်ခုလိုမျိုးမကြည်သီးမဲ့လေးစီပေါက်လာသည့်အထိကျော်စစ်တို့တဲပေးပါမယ်စီပေါက်လာတဲ့အနေထားလေးရောက်ပြီဆိုလို့ရှင်တော့ရှေ့မှာကြောထားတဲ့အာလူးကိုထည့်ပေးပါမယ်အာလုံးနဲ့သွားအောင်တေချာလေးလုံးပေးပြီးတော့ကျော်စစ်တို့အာလူးကြက်သွားအောင်ပေါ့နော်ရင်နွေးလေးထည့်ပြီးတော့ကြတော့တဲပေးပါမယ်ခုလိုမျိုးအာနူးလေးလည်းနူးလာတဲ့အနေထားလေးရောက်ပြီဆိုလို့ရှင်တော့ရုံးမြစ်သီးလေးအပွားနေအုပ်ပေးလိုက်မယ်ပေါ့နော်ကဲပြီးရင်တော့အနမ်းလေးမွေးသွားအောင်မစလာလေးပါအုပ်ပေးလိုက်ပါမယ်ကဲအခုဆိုလို့ရှိရင်တော့လွယ်ကူရိုးရှင်းပြီးတော့ကြတော့အရန်ထမင်းမြိန်နဲ့အာလူးနဲ့မကြည်သီးမဲ့နဲ့ပေါ့နော်ကျော်စစ်တို့တက်တက်လွှင်ဟင်းလေးရပါပြီပြီးရင်တော့သူနဲ့အရန်လိုက်ပတ်တဲ့စားငံပြားရီဖြော်လေးဖြော်မယ်ပေါ့နော်စားငံပြားရီလေးဖြော်ဖို့အတွက်ကိုအခုလိုမျိုးစားဖို့ပေါ့နော်ကျော်စစ်တို့ထမင်းစားစွန်းနဲ့သုံးစွန်းထည့်ပေးမယ်ပြီးသွားလို့ရှိရင်တော့ရေနွေးကြွက်ကြွက်စုနဲ့ပေါ့နော်ဖြော်ထားပေးပါမယ်ငံပြားရေးစီတက်ဖို့အတွက်ကိုကျော်စစ်တို့ကြက်သွန်နီပပလီထားလေးတွေကိုစီပူမှာထည့်ပြီးတော့စနွမော့အနှဲငယ်နဲ့အတူပေါ့နော်ကြက်သွန်နီလေးတွေဘဝဝင်းလေးဖြစ်လာတဲ့အနေထားလေးရအောင်စီတက်ပေးပါမယ်ပြီးရင်တော့မီအေးလေးနဲ့ကိုငရုတ်တီအကြမ်းဘက်ကလေးထည့်မယ်ပြီးသွားရင်ငရုတ်တီအကြမ်းဘက်ကလေးမတူးအောင်ပေါ့နော်ကျော်စစ်တို့သတိထားပြီးတော့ကြတော့စီတက်ပေးလိုက်ပါမယ်ငရုတ်တီနယ်လေးနဲ့ကြက်သွန်နယ်လေးမွေးလာပြီဆိုလို့ရှိရင်တော့ရှေ့မှာဖြောထားတဲ့စားငံပြားလေးကိုထည့်ပေးလိုက်ပါမယ်ပေါ်လာရင်အနေထားလေးရောက်ပြီဆိုလို့ရှိရင်တော့ဟင်းကျုံမုံလေးအနေငယ်ခတ်ပေးလိုက်မယ်နောက်ဆုံးမှာကြက်သွန်မြူထောင်းထားလေးကိုပါအုပ်ပေးလိုက်မယ်ဆိုလို့ရှိရင်တော့ကျော်စစ်တို့ဒါအရန်ကိုပဲထမင်းမြိန်နဲ့ပေါ့နော်တက်တက်လွတ်စားငံပြားရေးဖြော်လေးရပါပြီကျော်စစ်ကဒါတက်တက်လွတ်စားတာပေါ့နော်ဒီမှာဒါကတော့အာလူးနဲ့ရုံးနေသေးလေးနဲ့ကိုဒီမှာတက်တက်လွတ်လေးချက်ထားတယ်ပြီးရင်ဒါလေးကတော့ကျော်စစ်ကဒီမှာစားငံပြားရေးဖြော်လေးပေါ့နော်စားငံပြားရေးဖြော်လေးရယ်ပြီးသွားရင်ဒါကတော့ကိုကြိုက်တဲ့အတူလေးတွေပေါ့နော်အတူအမြုပ်ကလေးတွေဒီမှာပြင်ထားပါတယ်အဲ့တော့စပြီးတော့ကြတော့စားပါမယ်အရင်ဆုံးဒီမှာအာလူးနဲ့အာလူးနစ်ကလေးထည့်လိုက်မယ်ပေါ့နော်စားငံပြားရေးဖြော်ပေါ့နော်စားငံပြားရေးဖြော်တော့အသက်ပဲဒါလေးထည့်မယ်အသက်လို့ချက်ပြပေးပါလို့ပြောထားတော့ကြာပြီဒါမဲ့ကျော်စစ်ကအခုမှဒီနေ့မှချက်ရင်းနဲ့စားပြတာပေါ့နော်အဲ့တော့အရင်ဆုံးစပြီးနှင်လိုက်ပါအောင်မယ်အဲ့တော့စားငံပြားရေးဖြော်လေးနဲ့ပါဒီမှာနှဲဖက်လဲပြီးပြီဆိုစပြီးတော့ကြတော့ကြွေးပါမယ်အားလုံးပဲစားကြပါအောင်ခင်ဗျခုလိုစားငံပြားရေဖြော်လေးနဲ့ပြီးတော့အခုလိုဒီအာလူးဟင်းလေးနဲ့ပေါ့နော်အရန်လိုက်တယ်အလိုကရုံးနေသေးသေးပါအုပ်ထားဒီစည်းမဲ့လေးရယ်မစလာလေးပါအုပ်ထားတော့ကြာလေအန်းန်းလေးကမှွေးနေကျတော့တတလွေရရှိသားနေတဲ့လူတွေဆိုလို့ရှိရင်လည်းငမလေးဆက်စားကြည့်ပေါ့နော်တမင်စားလို့မြင်နေပေါ့နော်ငံပြားရေဖြော်လေးရအသက်ပဲ
တော့မုံနာဦးလေးရယ်ပဲပောက်လေးရယ်ပဲသီးလေးရယ်အားရချက်တွင်ဉင်လေးပေါ့နော်ချက်တွင်ဉင်လေးနဲ့လိုက်တယ်တဲ့အခုလိုအသားငါးကြီးရယ်မပါပဲနဲ့ပေါ့နော်အသေးရွက်ကလေးနဲ့စားရတာလေထမင်းရမ်းမြိတ်နဲ့တော့တက်တက်လို့စားရတူမှာမဟုတ်ပေါ့နော်အဲဒါကြောင့်ဒါမျိုးလေးအပြောင်းလဲလေးချက်စားကြည့်ပေါ့နော်ยายเลยน้ำมูลย่อบีแน่สะยังกังเอ็นบะကြတော့ရင်ွေးချမ်းလေးအဲ့တော့ကျောဆက်ကဒီနေ့ဘလော့လေးကတော့ဒါအိမ်မှာပေါ့နော်တက်တက်လွတ်ချက်ပြီးတော့ကြတော့စားပြတ်တာပါတက်တက်လွတ်ချက်စားပြပါဆိုလို့ပေါ့နော်တက်တက်လွတ်ဟင်းလေးချက်ပြီးတော့ကြတော့စားပြတ်တာပါအဲ့တော့လွယ်ကူရွှေ့ရှင်းပြီးတော့ကြတော့ထမင်းနဲ့အရမ်းမြိန်နဲ့အဲ့တော့ဒါမျိုးလေးချက်စားကြည့်ဖို့ဝင်မြပေးလိုက်ပါတယ်ဒီနေ့ဘလော့လေးကိုဒီမှာပဲရက်ပြီးတော့ကြတော့နောက်ဘလော့တွေမှာပြန်ပြီးတော့တိစုံကြပါဦးမယ်ခင်ဗျအားလုံးပဲတက်တာပါ